ဒီဗီဒီယိုလေးကတော့ကျွန်တော်ဒီ course လေးကိုမိတ်ဆက်ပေးရဖြစ်ပါတယ်ဆိုတော့အားလုံးပဲအသင်ပေးကြမယ်လို့ထင်ပါတယ်နောက်ထပ် series တွေမှာပြန်ပြီးတော့တွေ့ကြပါမယ်